ဘုရားသခင်ကျေးဇူးတော်ချီးမွမ်းပါလေကျွန်တော်နှုတ်ကပတ်တော်အားဖြင့်သူတို့ကအစဉ်ချင်းခွန်အားယူဖို့ရန်အတွက်သုတ်တန်ကျန်ခန်းကြီး29အပိုင်းငယ်18ဘုရားရိတ်တော်မရှိလင်လူတို့သည်အကျိုးနယ်ဖြစ်ကြ၏တရားတော်ကိုစောင့်တော်သူမူကားမင်္ဂလာရှိ၏ကျွန်တော်ဒီနှုတ်ကပတ်တော်မှာဘာကိုဖော်ပြလဲဆိုရင်တော့ဘုရားသခင်ရဲ့ဘုရားရိတ်တော်ဘုရားရဲ့ဖွင့်ပြခြင်းသာကျွန်တော်အသက်တာမှာမရှိတော့ဘူးဆိုရင်လူကအကျိုးနဲ့ပြီ။ဘာကြောင့်လဲဆိုရင်ဖရာစကားမရှိဘူး။ဖရာရဲ့ညွန်ကြားချက်ဖရာရဲ့လမ်းညွန်ချက်ဖရာရဲ့ဖွင့်ပြခြင်းတွေအသက်တာထဲမှာမခံစားရဘူးဆိုရင်ဘဝအသက်တာကကိုသွားခြင်းရသွားမယ်ကိုလှုပ်ခြင်းရလှုပ်မယ်ဥတီယာမဲ့သွားတယ်ကျွန်တော်တို့သွားရမယ့်လမ်းကြောင်းကိုကျွန်တော်ကမသိဘဲနဲ့စံတဝါဝါနဲ့ဖြစ်နေတတ်ပါတယ်။ဒါကြောင့်မို့ဗျာဒိတ်တော်မရှိဘူးဆိုရင်လူတို့ကအကျိုးနဲ့ဖြစ်ကြတယ်လို့တမန်ကျမ်းစာကဖော်ပြပါတယ်ဖရားရဲ့တရားတော်ကိုစောင့်တော်သူကတော့မင်္ဂလာရှိတယ်။ဝမ်းမြောက်စရာကောင်းတယ်။အဲ့ဒီအသက်တာကကောင်းကြီးတွေနဲ့ပြည့်ဝတဲ့အသက်တာဖြစ်ပါတယ်။ဖရားသခင်ရဲ့စကားတော်ဖရားရဲ့ဖွင့်ပြခြင်း vision ကျွန်တော်တို့မှာရှိဖို့အင်မတန်ရည်ကြီးပါတယ်။ဒါကြောင့်မို့နေ့ရက်စဉ်တိုင်းမှာဖရားရဲ့အသံနဲ့ဖရားရဲ့ဖွင့်ပြခြင်းနဲ့ကျွန်တော်တို့ကသွာလာတတ်ဖို့လိုအပ်ပါတယ်။ကျွန်တော်တို့မှာကျမ်းစာထဲမှာဖရားသခင်နှုတ်ကပတ်တော်နေပါတဲ့အချိန်ထင်ရှားတဲ့ယူပါယုံမရှိတဲ့အချိန်ကာလာရှိခဲ့ပါတယ်။ဓမ္မရဆိုရင်ပထမဆုံးအခန်းကြီး3အပိုင်ငယ်1ကိုကြည့်တဲ့အခါမှာသူငယ်ရှမွေလသည်တဲ့အေလိရှေတွင်ထာဝရဘုရားရဲ့အမှုတော်ကိုဆောင်ရွက်တယ်။အဲ့ဒီကာလမှာတဲ့ဘုရားရဲ့နှုတ်ကပတ်တော်ကနည်းပါတယ်။ထင်ရှားသောယူပါယုံမရှိဘူးလို့အဲ့ဒီဓမ္မရဆိုရင်ပထမဆုံးအခန်းကြီး3မှာအစပြုထားပါတယ်။ထင်ရှားတဲ့ယူပါယုံမရှိဘူး။နှုတ်ကပတ်တော်နည်းပါတယ်။ဘုရားစကားမပြောတဲ့ကာလဖြစ်တယ်လို့လည်းပြောသေးတယ်အဲ့ဒီဓမ္မရဆိုပထမဆုံးအခန်းကြီး3မှာဘုသူ့ကိုစကားပြောတဲ့အကြောင်းရေးထားလဲဆိုရင်တော့ရှမွေလကိုစကားပြောတဲ့အကြောင်းကိုရေးထားပါတယ်ဖယားသခင်ကသူစကားမပြောတော့ဘူးသူ့ရဲ့နှုတ်ကပတ်တော်နေပါတဲ့အချိန်ကာလဖြစ်တယ်ဘာကြောင့်လဲဆိုရင်တော့အေလိနဲ့သူ့ရဲ့သားနှစ်ယောက်ကဖယားသခင်မနှက်သက်တဲ့ဒူးစရိုက်တွေကိုပြုတယ်ဒါကြောင့်မို့ဒူးစရိုက်တွေပြုတဲ့အခါမှာဖယားကစကားမပြောတော့ဘူးဘုသူ့ကိုမှဖယားသခင်အဆက်အသွယ်မလုပ်တော့ဘူးအဲ့ဒီကာလတစ်ခုရှိခဲ့တယ်ဖယားသခင်ကသူစကားမပြောတဲ့ကာလမှာတောင်မှဖယားသခင်ကမနေနိုင်ဘူး။ရှမွေလကိုတွေ့တဲ့အခါမှာဖယားသခင်ကစကားပြောတယ်။ဒါကြောင့်မို့ချစ်သောညောစီတိုင်းကျွန်တော်ရဲ့ဘဝအသက်တာထဲမှာဖယားသခင်ကသူစကားမပြောတော့ဘူး။ဗျာဒိတ်တော်နေပါတယ်။ထင်ရှားတဲ့ယူပါယုံမရှိတဲ့ကာလ၌ပင်လေသူ့ရဲ့စိတ်တော်တော်နဲ့ညီညွတ်တဲ့သူသူနှစ်သက်တဲ့သူရှမွေလကိုလည်းတွေ့ရောဖယားသခင်ကညအချိန်မှာရှမွေလရှမွေလဆိုပြီးတော့ခေါ်ပါတယ်။ဒါကြောင့်မို့ကဘာကြီးကဘလောက်ပဲခက်ခဲနေပါစေလူတွေဘလောက်ပဲပျက်စီးနေပါစေဖယားသခင်ရဲ့တမန်တော်လမ်းထဲမှာအသက်မရှင်ပဲနဲ့ဖယားစကားအတိုင်းမသွားလာပဲနဲ့ယုံကြည်သူတွေခရစ်ယာန်တွေပင်လဲကိုယ့်ရဲ့စိတ်ကူးကိုယ့်ရဲ့အကြံစီတိုင်းဘလောက်ပဲသွားလာနေပါစေသင်ကတော့ဖယားနှုတ်ကပတ်တော်တိုင်းသွားလာလိုက်ပါသင်ကဖယားသခင်နှစ်သက်တဲ့နှလုံးသားရှိမယ်ဆိုရင်တော့သင်ကခလေးပဲဖြစ်ပါစေသင်ကဘာမှယာတုမရှိတဲ့သူဖြစ်ပါစေသင်ကဘလို့နေထားပဲရှိနေပါစေသင်ရဲ့အပြင်းပန်းအခြေအနေကပါပဲဖြစ်နေပါစေဘုရားသခင်ကသင်ကိုစကားပြောမှာဖြစ်တယ်တကယ်ဆိုရင်ယေဘရဟိကြီးအေလိကိုဘုရားသခင်ကစကားပြောတင်ပါတယ်ဒါပေမဲ့ယေဘရဟိကြီးအေလိကိုဘုရားသခင်ကစကားမပြောတော့ဘူးသူ့သားတွေကိုသူကဒူးစရိုက်ပြုတာသိရတာနဲ့ကြက်တဲဆိုတာမဆုံးမတဲ့အခါမှာဘုရားသခင်ကသူ့မိသားစုကိုစကားမပြောတော့ဘဲနဲ့သူငယ်ရှမွေလကိုတွားပြီးတော့စကားပြောခဲ့တယ်ဆိုတဲ့အကြောင်းကိုတွေ့ရပါတယ်ကျွန်တော်ရှောလူရဲ့အသက်တာကိုကြည့်တဲ့အခါမှာလဲရှောလူကဘုရားသခင်စကားကိုငြင်းဆန်တဲ့ရှင်မြင်ဖြစ်တယ်နှစ်နှစ်လောက်ပဲသူကောင်းကောင်းအုပ်ချုပ်တယ်။နောက်ပိုင်းတွေမှာဖျားစကားကိုသူနားမထောင်တော့ဘူး။ပထမတစ်ချိန်ဖျားစကားနားမထောင်ဘူး။ဖျားသခင်ကအခွင့်အရေးထပ်ပေးပါတယ်။အာမလက်လူမျိုးတွေကိုရှင်းရှင်းဖျက်ဆီးဖို့။ဒုတိယတစ်ချိန်မှာလည်းသူကဖျားစကားတိုင်းမလုံဆောင်ခဲ့ဘူး။ဖျားစကားကိုညှင်းဆန်တဲ့အခါမှာဖျားကရှောလူကိုစကားလုံးဝမပြောတော့ဘူး။သူဖျားရဲ့အတန်တော်ကိုမကြားရတော့ဘူး။ဖျားသခင်ကသူ့ရဲ့စိတ်နှလုံးနဲ့ညှဉ်းညွတ်တဲ့သူဒါဝိဒ်ကိုရှောလူနေရာမှာရွေးကောက်ခဲ့ပါတယ်။ရှောလူကဖျားစကားမရှိတဲ့အခါမှာသူ့ဘဝအသက်တာတစ်လျှောက်လုံးမှာစံတော်ဝါးနဲ့သူလှုပ်ချင်တာတွေလျှောက်ပြီးတော့လုံမိပါတယ်ဘဝကမှားယွင်းမှုတွေနဲ့ပဲအသက်ရှင်မိသွားတယ်သူ့ရဲ့ဘဝအသက်တာတစ်လျှောက်လုံးမှာဒါဝိဒ်ကိုလိုက်သက်ရင်းနဲ့ပဲသူကအချိန်ကုန်သွားခဲ့ပါတယ်လှုပ်စရာရှိတာတွေဖျားသခင်ပေးထားတဲ့တာဝန်တွေကိုသူဘာမှမလုပ်နိုင်ခဲ့တော့ဘူးဘာကြောင့်လဲဆိုရင်တော့ဖျားစကားမရှိတော့ကြောင့်ဖြစ်တယ်ဖရားရဲ့ဗျာဒိတ်တော်မရှိတဲ့အခါမှာဖရားရဲ့လမ်းညွန်မှုမရှိတဲ့အခါမှာသူ့ရဲ့အသက်တာကစံတော်ဝါးနဲ့ဘဝကြီးကညီကုန်းချုပ်မလှပဲနဲ့အသက်ရှင်ခဲ့တယ်။နောက်ဆုံးသူ့ကိုယ်သူဒါပြားပေါ်မှာလှဲသိပြီးတော့
ကိုကိုကိုတတ်သိရတဲ့အချိန်လေးထိရှောလူကရောက်ရှိသွားခဲ့ပါတယ်။ဒါကဘာကြောင့်လဲဆိုရင်တော့ဗျာဒိတ်တော်မရှိတဲ့အခါမှာအကျိုးနဲ့ဖြစ်သွားခြင်းဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့ဘုရားတရားထဲမှာဘုရားသခင်နှုတ်ကပတ်တော်ဘုရားရဲ့ဖွင့်ပြခြင်းဘုရားရဲ့ဇကာနဲ့နေစဉ်အသက်ရှင်တတ်ဖို့လိုအပ်ပါတယ်။ယေဘရဟိတ်ကြီးအေလိနဲ့သူ့ရဲ့သားတွေကဘုရားသခင်ဇကာကိုနားမထောင်တဲ့အခါမှာဘုရားသခင်နှုတ်ကပတ်တော်တိုင်းအသက်မရှင်တဲ့အခါမှာဆိုးသွားတဲ့ဒုစရိုက်တွေကိုပြုတဲ့အခါမှာဘုရားကဇကာမပြောတော့ဘူး။အဲ့ဒီဘုရားသခင်ရဲ့ဗျာဒိတ်တော်နေပါတဲ့အချိန်နှုတ်ကပတ်တော်နေပါတဲ့အချိန်မှာဘုရားသခင်ကဘသူ့ကိုသွားစကားပြောလဲဆိုရင်တော့ရှမွေလကိုသွားစကားပြောတယ်။ဗျာဒိတ်တော်နေပါတဲ့အချိန်တောင်မှဘုရားသခင်ကမနေနိုင်ဘူး။သူ့ရဲ့စိတ်သဘောတော်နဲ့တွေ့တဲ့ရှမွေလကိုလည်းတွေ့ရောဘုရားသခင်ကသွားပြီးတော့စကားပြောခဲ့ပါတယ်။ဒါကြောင့်မူခြေသုံးယောက်စီတိုင်းကျွန်တော်တို့ရဲ့ဘဝတရားထဲမှာဘုရားသခင်နှုတ်ကပတ်တော်စကားတန်နဲ့ဖြတ်တန်းတတ်ဖို့လိုအပ်ပါတယ်။ဘုရားစကားမရှိရင်အသက်တာကပျက်စီးပြီ။အေလိနဲ့သူ့ရဲ့သားနှစ်ယောက်ကပြစီသွားခဲ့တယ်။အေလိသားနှစ်ယောက်ကတိုက်ပွဲမှာသေဆုံးသွားတယ်။အဲ့ဒီတဲ့င်းကိုကြားတဲ့အေလိကလည်းနောက်ပြန်လဲကြပြီးတော့ထိုင်ကုန်ကနေနောက်ပြန်လဲကြတဲ့အခါမှာဇက်ကျူးပြီးတော့သေသွားခဲ့တယ်။ဖျားစကားမရှိတဲ့ရှောလူရဲ့အသက်တာမှာလှုပ်ချင်ရရှောက်လို့ပြီးတော့ဘဝအသက်တာတစ်ခုလုံးမှာဒါဝိတ်ကိုလိုက်တက်ရင်းနဲ့ပဲအချိန်ကုန်သွားခဲ့တယ်။နောက်ဆုံးမှာဖိလိဒိနဲ့ဖြစ်တဲ့တိုက်ပွဲမှာဒါပြားပေါ်မှာသူ့ကိုယ်သူလှည့်အိပ်ပြီးတော့အသက်သေဆုံးသွားခဲ့တယ်။ဒါကြောင့်မို့ချစ်သောညောစီတိုင်းကျွန်တော်တို့ရဲ့ဘဝအသက်တာထဲမှာဖျားသခင်ကကျွန်တော်တို့ကိုတိတ်စကားပြောခြင်းနဲ့ဖျားရှင်ဖြစ်တယ်။နှုတ်ကပတ်တော်နေပါတဲ့အချိန်ကာလနဲ့ပင်သူငယ်ရှမွေလကိုစကားပြောခဲ့တယ်။ရှောလူကိုပယ်ပြီးတဲ့အခါမှာသူ့စိတ်တော်နဲ့ညီညွတ်တဲ့သူဒါဝိတ်ကိုတွေ့တဲ့အခါမှာပရောဖက်ကြီးရှမွေလအဖင်ဒါဝိတ်ကိုစကားပြောခဲ့တယ်။ကျွန်တော်ရဲ့အသက်တာထဲမှာလည်းဖျားသခင်ရဲ့စကားဖျားရဲ့ဖွင့်ပြခြင်းနှုတ်ကပတ်တော်နဲ့အသက်ရှင်ဖို့လိုအပ်ပါတယ်။နှုတ်ကပတ်တော်ဖွင့်ပြခြင်းမရှိရင်တော့ကျွန်တော်အသက်တာကအကျိုးနည်းပြီ။ဖျားသခင်နှုတ်ကပတ်တော်ဖွင့်ပြခြင်းကိုခံရဖို့ရန်အတွက်နေရစဉ်တိုင်းမှာဖျားသခင်ဖွင့်ပြခြင်းပြားဒိတ်ယူပါယုံနဲ့အသက်ရှင်နိုင်ဖို့ရန်အတွက်ဖျားသခင်နှစ်သက်တော်နှလုံးသားရှိပြီးတော့ဖျားစကားကိုနားထောင်ပြီးတော့အသက်ရှင်တော်သူများဖြစ်စေဖို့ဝိင္ကပါတယ်အားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ။